COVID-19 ရေ COVID ာဂ ta ါပိုးရှိမှုတက်ခွဲနမူနာပေါင်း2000ထက်မနည်းကိုနေချင်းအပြည်ထောက်အောင်လွှတ်ပေးနိုင်တဲ့ဆဲလ်ရုပ်ကိုထိုင်ဝမ်တက္ကသိုလ်ပညာရှင်တွေတွေ့တင်ထားပါ ware COVID-19 ကာယကုသမှုထိန်းချုပ်ရေးအတွက်အအုံးဝင်သလိုခီးသွွာလာရေးအပအွေးစီးပွားရေးလုပ်ငန်းတွေပြက်လက်လဲပတ်နိုင်ရေးအတွက်အထောက်အကူဖြစ်စေမယ့်ဆဲလ်ရုပ်ကြောင့်တော့ AB သတင်းဆောင်းမောက်ကိုအခြေခံပြီးလေ့လာကတင်ပြထားပါ ware ဒီနီးပညာကတော့ coronavirus ကာယကုသရေးနောက်ဆုံးပေါ်ထွက်လာတဲ့ဆဲလ်ရုပ်နီးပညာဖြစ်ပါတယ် တိုင်ဝမ်ကျွမ်းပေါ်ကတိုင်ပေမြို့အခြေစိုက်စီဘွားနေပညာကုမ္ပဏီ TCI ကထုတ်လုပ်လိုက်တဲ့ QVS96 ဆယုံလက်တံ၃ခုပေါ်ဝင်มาတယ်ကျွမ်းကျင်ဓာတ်ခွဲခန်းပညာရှင်တွေပုံမှန်တိုင်းตรวจကြရတဲ့ပလင်းသေးသေးလေးတွေနဲ့ထည့်ထားတဲ့မြားပြားလာတဲ့ဓာတ်ခွဲနမူနာတွေကိုဆယုံလက်တံ၃ခုကကျွမ်းကျင်စွာတိုင်းตรวจအသုံးပြုနိုင်ပါတယ် စယောတရုတ်ဟာမန်ဂန်တိကြတဲ့တက်ခွေစမ်းသပ်မှုပေါင်းတစ်နဲ့အကျိန်းနှစ်ထောင်ကျော်လုပ်နိုင်တဲ့အတွေ့ယောဂါထိမ့်ချုပ်ရင်းကောင်းကောင်းလုပ်နိုင်ပြီးတော့စီးပွားရေးလုပ်ငန်းတွေပြန်ပြီးတော့ဦးမော်လာစီမဲလို့လည်းပညာရှင်တွေပြောနေကြတာပါ။ကျွမ်းကျင်တက်ခွေကပညာရှင်တွေလူကိုယ်တိုင်လောက်ကန်ရတဲ့နေရာမှာ QVS 96စယောလက်တံတွေနဲ့အစားထိုးနိုင်ဖို့စဉ်းစားပြီးထုတ်လုပ်ထားတာဖြစ်ပါလေ။ဒီကိရိယာမှာလက်တံ၃ခုပါပါရယ်။ပထမ၃နိုင်ခွေအတွက်မှာတက်ခွေစမ်းသပ်မှုပေါင်း96ခုလုပ်ပေးနိုင်မှာပါ။ now by minute 60 ka ni bi lo 80 twae ma dak kwe san tat mu 96 khu lu pe nai ma le tci company ye aso ya qvs 96 year lat tan noi ga p2 dak kwe khan lo baking lo chung mu shi de lo so ba de dak kwe khan mu de lou sha mu tai sa yauk lat tan noi ko phan ni tha ra phit de atwe tan pian poku sat da myo ma shi bu lo le so ba de we designed the robotic arm action QVS 96ကတနေ <ation> ့ကိုဓာတ်ခွဲဆစ်ဆီးမှုအချိန်2000ကြော်လုံနိုင်ပါတယ်။ New York မြို့က JFK လေဆိပ်ဒါမှမဟုတ် Singapore လေဆိပ်ကိုအဲ့လိုမျိုးသေုပ်မျိုးအခုတရားပို့ပြီးတော့ဓာတ်ခွဲဆန်းသနိုင်မယ်ဆိုရင်အဲ့ဒီလေဆိပ်တွေမှာလုပ်ငန်းအပြိအဝပြန်ဆန်းနိုင်ပါလိမ့်မယ်။ခီးတွေတွေလည်းလုံချုပ်ဘေးကင်းစွာနဲ့ခီးထွက်နိုင်မှာဖြစ်တဲ့အတွက်နိုင်ငံစီးပွားရေးတွေပြန်ကောင်းလာမှာဖြစ်ပါတယ်။ coronavirus ဗိ Cor ုင်းရပ်စ်ပိုးရှိမှ <behaviour> ုရ like ှိတဲ့ကွယ်ကမှာစည်ရင်ညရဲ့ကြမှာအပြေပြင်ရတဲ့အတွက်ဒီနည်းပညာသိကိုတိုက်ပိမျိုးကချန်ရှန်ဆေယုံအာဆီယုံလီရှင်းမင်းကကြိုးဆိုပါတယ်သူတို့ကအတူတကွကန့်ကွက်၊ကာကွယ်မှုနဲ့စီးပွားရေးလှုပ်동ခြေကဖင်ထန်ကွာ၊ဈေးပိုးရှိသူတွေကိုတိကြားခွဲထားဖို့နဲ့စီးပွားရေးလုပ်ငန်းတွေကြားဟန့်ကျက်ညီညီလုံနိုင်အောင်ဒီဆက်ကအထောက်အကူဖြစ်စေမှာပါ။ပိုးကူးဆက်ပြတ်နှတ်မှုကိုလည်းထိထိရောက်ရောက်နဲ့ထိန်းချုပ်နိုင်မှာဖြစ်တယ်လို့ လူတွေအနေနဲ့လည် 96, းပြန်ပြီးတွားလာလှူရှာနိုင်မှာဖြစ်ပြီးစီးပွားရေးလုပ်ငန်းတွေလည်းပြန်ပြီးစတင်နိုင်မှာဖြစ်ပါတယ်။စီးပွားရေးလုပ်ငန်းတွေကရယောဂထင်ချိုးရင်ကိုဟန်ကျဲ့ညီညီလှုပ်ဖို့ဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ပါဘူး။တွက်ကွေအဖြစ်များတဲ့ဆောင်းရွာဒီနီးလာပြီဖြစ်တဲ့အတွက် QVS 96စက်ရုပ်တွေထဲမှာတွက်ကွေနဲ့ကိုရိုနာဗိုင်းရပ်စ်ပိုးခွဲခြားပေးမဲ့ပရိုဂရမ်တွေလည်းထည့်ထားပါဗျ။အမှန်ချင် RTPC ကဒီအစိပ္ပာယ်ကဟန့်ဇွတ်။အာ၊ဒါသူကလည်းအသုံးပြုနိုင်တဲ့ ယောက်က QPS 96ဆဲရ <s ess im ust> ုပ်တွေက RT PCR ဆိုတဲ့စနစ်ကသိသိမှန်ကန်တိကျပါတယ်။ကနဦးယူထားတဲ့ဓာတ်ခွဲနမူနာတွေကနေလှုပ်ကွေးရောဂါပိုးကိုလည်းတခါတည်းစစ်သက်ပြနိုင်ပါတယ်။ဓာတ်ခွဲနမူနာတစ်ခုတည်းကနေပဲဒါတကွေးပိုးလား၊ကိုရိုနာဗိုင်းရပ်စ်လားဆိုတာတိကျခွဲထုတ်ပေးမှာဖြစ်ပါတယ်။ဗိုင်းရပ်စ်ပိုးစစ်ဆေးတဲ့သူ့ရဲ့နိလန်လဲပြောင်းသွားပါလိမ့်မယ်။ကယောဂါကာကွယ်ထိ ंछ ို့ရေးတွေသိသိထိရောက်တဲ့နိလန်မှာတကွေးရောဂါရှိနေသူတွေကိုတိကျခွဲရတော့မှာမဟုတ်ပဲ အစိုးရိမ်လွန်ပြီးလ ून ာတို့အတွက်ကိုတတိကြီးကြီးနဲ့ဆက်စံတာမျိုးတွေလည်းရှိတော့မှာမဟုတ်ပါဘူး။ခုလက်ရှိအချိန်မှာတော့ QVS 96စက်တွေကိုတိုင်ဝမ်ယောဂါဂိုင်တွယ်ထဲညွှရည်ထာနာနဲ့တိုင်ဝမ်ကျွန်းအလဲပိုင်းနဲ့အရှေ့ပိုင်းကစေယုံဒုံခူမှာစတင်အသုံးပြုနေပြီဖြစ်ပါတယ်ရှင်မအနားလာပါ